process costing ရဲ့ဥစ္စာလေးတွေ့ကြည့်အောင် question 1 question 1ရဲ့ require ကိုကြည့်မယ် require က prepare ဆွဲပေးပါတဲ့ account for the getting process ဘယ်လိုတွေ့လဲဆိုရင် getting process က pasting process ကပြီးရင်နောက်ထပ် abnormal loss က abnormal gain ရဲ့ပြီးရင်နောက်ထပ် scrap ဆိုတာဘာနဲ့သဘောတရားချင်းတူတူပဲလဲဆိုရင် normal loss နဲ့သဘောတရားချင်းတူတူပဲဒါဆိုရင်ကိုယ်တွေဆွဲပေးရမှာက getting process account ရဲ့ pasting process account ရဲ့ abnormal loss account ရဲ့ abnormal gain account ရဲ့ scrap လို့ပြောတဲ့ normal loss account ရဲ့မေးခွန်းစာကနေကြည့်အောင် JJ ကတဲ့ has a factory တခု which operates two production process ဘယ်နှဆင့်သွားရမလဲဆိုတော့2ဆင့်သူသွားမဲ့ production process က cutting ရဲ့ pasting ရဲ့ cutting ရဲ့ pasting ရဲ့ဆိုတဲ့ production process 2ဆင့်ကသွားပါမယ်တဲ့ normal loss in each process လို့ပြောတဲ့အတွက် cutting ရော pasting ရောနှစ်မျိုးလုံး process တစ်ခုချင်းစီမှာဆိုရင်တော့တဲ့ normal loss က is ဘယ်လောက်ရှိမှလဲဆိုရင် 10%ဒါဆိုရင် cutting process မှာ normal loss လို့ပြောတဲ့ expected loss တူတူပဲ normal loss expected loss ဘယ်လောက်ပါစလဲဆိုတော့ 10% secret unit secret unit တွေ out of the cutting process ကရလာတဲ့ secret unit ကိုရောင်းရင်တော့ 3 jet whereas secret unit out of the pasting process ကရလာတဲ့ unit ကိုရောင်းရင်တော့ 5 jet ဒါဆိုရင်ထွက်လာတဲ့ secret unit တွေကိုရောင်းရင်ရမယ့်တန်ဖိုးကတော့မတူဘူး cutting process အတွက်ဆိုရင်တော့3 jet ရမယ် pasting process အတွက်ဆိုရင်တော့5 jet ရမယ် output from the cutting process ကရလာတဲ့ output ကတဲ့ transfer လုပ်အောင်ပဲဘယ်တွေကိုဝင်မလဲဆိုရင် pasting process ဒါဆိုရင်ကိုတွေက process နှစ်ဆင့်မှာရှေးက cutting ပြီးတာနဲ့ cutting တွေကထွက်လာတဲ့ output တွေကဘယ်တွေကိုပြန်ဝင်ရမလဲဆိုရင် pasting process ထဲမှာ input အနေနဲ့ပြန်ပြီးတော့ဝင်မယ် output from the pasting process ကရလာတဲ့ output တွေကတော့တဲ့ဘာဖြစ်သွားပြီလဲဆိုတော့ finish ပြီးသွားပြီ ready for sale ဘာလို့ရပြီလဲဆိုရင်ရောင်းလို့ရတဲ့အခြေအနေရောင်းလို့အဆင်သင့်ဖြစ်နေပါပြီတဲ့ဒါဆိုရင်ကိုတွေက cutting ကနေထွက်ရင်တော့ pasting တွေကိုဝင်အောင်မယ် pasting ကထွက်လာတဲ့ output ကတော့ finish ကိုဖြစ်သွားပြီရောင်းလို့ရတဲ့အခြေအနေရောက်သွားပါပြီတဲ့ relevant information advice cost for control period 7 is as follow ဒီ period 7နဲ့ပတ်သက်တဲ့တခြား information တွေပေးထားတယ် process နှစ်ခု cutting process ရဲ့ pasting process က input material ဘယ်မှာရှိနေလဲဆိုရင် cutting process ထဲမှာ material 18000ဝင်မယ်တန်ဖိုးက9000ထဲမှာ4000ပြီးရင် transfer to pasting process ဘယ်ကို transfer သွားမလဲဆိုရင် pasting တွေကို transfer သွားပါမယ်တဲ့ပြီးတော့မှအောက်မှာ material from cutting process cutting ကနေလာမယ့် material 16000ဒါလို့ transfer သွားလိုက်တာဘယ်ကနေထွက်ပြီးတော့လဲဆိုရင် cutting process ကနေထွက်ပြီးဘယ်တွေကိုပြန်ဝင်လိုက်ပြီလဲဆိုရင် pasting process ထဲကိုပြန်ပြီးတော့ဝင်လိုက်တာပြီးတော့မှ added material ထပ်ပြီးတော့ထည့်လိုက်ရပြီဘယ်လောက်တွေထပ်ထည့်လိုက်ရလဲဆိုရင် pasting မှာ material 14000 unit 9000ဖို့ထပ်ထည့်လိုက်ရတယ် labor and overhead နဲ့ overhead နဲ့ပေါင်းပြီးတော့ပြောလိုက်တယ် labor and overhead က cutting process က 3400 pasting process က 33000 ခွဲပြီးတော့မှ output ဘာဖြစ်နေပြီလဲဆိုရင် finish ကိုဖြစ်သွားတဲ့ output ကတော့ဘယ်မှာပဲရှိလဲဆိုရင် pasting process ထဲမှာ unit ဘယ်လောက်ရှိထားလဲဆိုရင် 2000ထဲမှာ 8000ဒါကကိုရီရဲ့ question 1ဒါဆိုရင်အခုကိုရီဒီပု္ပ္ပစာဖတ်ပြီးသွားတဲ့ချိန်မှာ process cost ထွက်ဖို့ရန်အတွက် open WIB close WIB ရှိမရှိကြည့်ရတော့မယ်ပု္ပ္ပစာကဖတ်လို့ပြီးသွားပြီ open WIB close WIB နဲ့ပတ်သက်ပြီးဘာမှပြောထားတာမရှိဘူးဒါဆိုရင်လက်ရှိဒီပု္ပ္ပစာမှာဘာမရှိဘူးလဲဆိုရင် open WIB ရော close WIB ရောမရှိဘူး no open and close WIB open WIB ရော close WIB ရောမရှိဘူးလို့ပြောတဲ့အတွက် cost per unit တွက်ရင်ကိုတွေဘာသုံးပြီးတွက်ရင်ရမလဲဆိုရင် formula သုံးပြီးတော့တွက်ရင်ရပြီအခုပု္ပ္ပစာကရှာခိုင်းတာက
getting process အကောင်ဆွဲခိုင်းတယ် besting process အကောင်ဆွဲခိုင်းတယ် abnormal loss abnormal gain secret လို့ပြောတယ် normal loss အကောင်ဆွဲခိုင်းတာဒါဆိုရင်ပု္ပ္ပစာလေးတွက်ကြည့်ရအောင်မေးခွန်းကရမယ်နော်ပထမဆုံးဆွဲရမှာက getting process question 1 page number 86မှာပါတယ်ပထမဆုံးဆွဲချင်တာက getting process getting process အကောင်ဆွဲမယ်process အကောင်ဆွဲတော့မယ်ဆိုရင် debit မှာ column 2ခု credit မှာ column 2ခုဒါမျိုးလေးပါပေးရမယ်နော်ရှေ့က column က unit ထည့်ရမယ်နောက်က column ကတန်ဖိုးတွေထည့်ရမယ်ရှေ့ column မှာက unit နောက် column မှာကတန်ဖိုးစပြီးတော့ထည့်မယ်cutting process မှာ import material open WMB close WMB မရှိတဲ့အတွက်လောလောဆယ်ထည့်စရာမလိုဘူး import ကနေစထည့်ရအောင် import material ထည့်လိုက်တဲ့ import material မှာ unit အနေနဲ့က1000နဲ့မှာ8000တန်ဖိုးကဘယ်လောက်ရှိလဲဆိုတော့9400ပြီးတော့ကိုရီအပေါ်မှာပု္ပ္ပစာဖတ်ခဲ့စင်နှုန်းကဘာတွေရှိရလို့ပြောထားလဲဆိုရင် secret unit normal loss တွေရှိရလို့ပြောခဲ့ပြီးသား process တစ်ခုချင်းစီထဲမှာ normal loss ဘယ်လောက်ရှိထားလဲဆိုရင် 10% ရှိရလို့ပြောတယ် normal loss တွေလို့ပြောရင်ကိုရီကတပင်ဖြီရရင် process အကောင့်မှာ credit normal loss အကောင့်မှာ debit normal loss ဆိုတာအမြဲတမ်းဘာနဲ့ပဲတွက်ရလဲဆိုရင် secret value နဲ့ပဲတွက်ပေးရတယ်အဲ့တော့ဒီဘက်မှာထည့်လိုက်ရအောင် credit side မှာကိုရီဆွဲနေတဲ့ cutting process အကောင့်ရဲ့ credit side မှာ normal loss ဆိုပြီးတော့ထည့်မယ် normal loss ကဘယ်လောက်%လဲဆိုတော့ 10% ထည့်လိုက်တဲ့ material input က1000နဲ့မှ8000ဒါဆိုရင်ကိုရီတွက်ရင်18000ရဲ့ 10% 18000ရဲ့ 10% ဆိုတော့တွက်ကြည့်မယ်18000ရဲ့ 10% ဘယ်လောက်ရလဲဆိုရင်1800normal loss တွေဆိုရင်အမြဲတမ်းဘာနဲ့ပဲတွက်ရလဲဆိုရင် secret value နဲ့ပဲတွက်ရမယ်ပြောထားပြီးသား secret unit out of the cutting process ကိုရောင်းရင်ဘယ်နှကျပ်ရမလဲဆိုတော့3ကျပ်ရမယ်တဲ့အဲ့အတွက်1800 unit ကိုဘယ်နှကျပ်နဲ့မြောက်ထည့်ရမလဲဆိုရင်3ကျပ်နဲ့မြောက်ပြီးတော့ထည့်ရမယ်မြောက်ထည့်ရအောင်1800ကို3ကျပ်နဲ့မြောက်လိုက်တော့ secret value က9000နဲ့မှ400ပြီးတော့မှကိုတွေကဆက်ထည့်အောင် transfer to besting process transfer to besting process ကနောက်တစ်မျိုးပြောရရင် cutting ကနေကြည့်ရင်တော့သူ့ရဲ့ output ပဲဒါပေမဲ့ output လို့ပြောပေမဲ့ဘာမဖြစ်သေးဘူးလဲဆိုရင် finish ကိုမဖြစ်သေးဘူးဘယ်ကို transfer သွားရမလဲဆိုရင် transfer to besting process ကိုသွားအောင် transfer to besting process ကိုသွားမှာက unit က16000ဘာမသိသေးဘူးလဲဆိုရင်တန်ဖိုးကမသိသေးဘူးတန်ဖိုးကိုတွေပြန်ရှာပေးရမယ်ပြီးရင်နောက်ထပ်ဘာပေးထားသေးလဲဆိုရင်
ပု္ပ္ပစာထဲမှာ added material က ကတ်တင်မှာမရှိဘူးပြီးတော့အောက်မှာ labor နဲ့ overhead ပေါင်းပြီးတော့ပေးထားတယ်သူပေါင်းပေးထားတဲ့အတွက်ကိုရီလည်းပေါင်းပြီးတော့ထည့်လိုက်မယ် labor and overhead labor နဲ့ overhead တန်ဖိုးက3နှစ်400 labor and overhead တန်ဖိုး3နှစ်400အဲ့တော့မှကိုရီကဒီမှာပေးထားတဲ့ information အရဒီ cutting process မှာစဉ်းစားကြည့်အောင်ထည့်ထားတဲ့ input က material ဘယ်လောက် kg ထည့်ထားလဲဆိုတော့18000 kg ထည့်ထားတယ် unit ပေါ့18000 unit ထည့်ထားတယ်ပြီးတော့မှ output လို့ပြောတဲ့ piston တွေကို transfer သွားမယ့် unit က16000ဒီဘက်ကနေထွက်ပြီးတော့မှဟိုဘက် piston တွေကိုဝင်လို့ရမှာအဲ့ဒါကြောင့်မလို့လောလောဆယ် cutting ရဲ့ output လို့ပြောရင်16000အဲ့အတွက်သူ့အနေနဲ့တကယ်ဖြစ်သွားလိုက်တဲ့ actual loss ဘယ်လောက်ဖြစ်သွားလဲဆိုတော့2000ဖြစ်သွားပြီ actual loss ဘယ်လောက်ရထားလဲဆိုတော့2000ပြီးတော့မှအောက်က normal loss ထည့်ရအောင် normal loss ကတွက်ထားပြီးသားဘယ်လောက်ပါစင်လဲဆိုရင် 10% ဆိုပြီးတွက်ထားတာအပေါ်မှာဘယ်လောက်ရထားလဲဆိုရင်1800ကိုတွေတွက်ထားတယ်အဲ့တော့မှကိုတွေက normal loss က1800ဘယ်လောက်ကွာနေလဲဆိုတော့200ကွာနေတယ်အခုဒီမှာကြည့်လိုက်တော့ကိုရီရဲ့ actual loss ကဘာဖြစ်နေလဲဆိုရင် actual loss က greater than ဘယ်သူထက်ပိုများနေပြီလဲဆိုရင် normal loss ထက်ပိုများနေပြီ actual loss ဘယ်လောက်ဖြစ်နေလဲဆိုရင်2000မှန်းထားတဲ့ normal loss က1800တကယ်ဖြစ်သွားလိုက်တဲ့ actual loss က normal loss ထက်ပိုများနေတဲ့အတွက်ကြောင့်မလို့အဲ့ပိုများနေတဲ့200ကိုဘာလို့ခေါ်ရမလဲဆိုရင် abnormal loss တွေရှိခဲ့ရင်သူရဲ့ double entry ကဘယ်လိုသွားရလဲ process account မှာ abnormal loss တွေဆိုရင် double entry က process account မှာ debit abnormal loss account မှာ credit ဒါမျိုးသွားပေးရတယ်လောလောဆယ်တန်ဖိုးကမသိသေးဘူးဘာပဲရှိသေးလဲဆိုတော့ unit ပဲသိရသေးတယ်အဲ့တော့ကိုတွေက abnormal loss process account ရဲ့ sorry abnormal loss တွေဆိုရင် abnormal loss account မှာ debit process account မှာ credit လက်ရှိကိုတွေဆွဲနေတဲ့ process account ရဲ့ဘယ်ဘက် site မှာဝင်ထည့်ခဲ့လိုက်ရမလဲဆိုတော့ credit site မှာ abnormal loss ဘယ်လောက်ထည့်ခဲ့လိုက်ရမလဲဆိုတော့200 unit ပဲတည်သေးတယ်အဲ့ဒါကြောင့်မို့သွားထည့်လိုက်မယ် abnormal loss process account ရဲ့ credit site မှာabnormal loss 200 unit ဒါဆိုရင်ကိုရီလောလောဆယ် unit column လေးပိတ်လို့ရပြီ unit ဘက်မှာအကုန်ထည့်လို့ပြီးသွားပြီဆိုတော့ unit column ပိတ်ကြည့်မယ် unit column ပိတ်တော့ debit side ရဲ့ total က18000 credit side ရဲ့ total က1800ရဲ့200ရဲ့16000ရဲ့ဆိုတော့သူလည်း1000နဲ့မှ8000ရသွားပြီဒါဆိုရင်ကိုရီ cost column ပိတ်ရဖို့ရန်အတွက်ဆိုရင်တန်ဖိုးတွေလိုနေတယ်abnormal loss ကတန်ဖိုးကလည်းမသိသေးဘူး output လို့ပြောတဲ့ transfer သွားရမယ့်တန်ဖိုးရဲ့တန်ဖိုးကလည်းမသိသေးဘူးဒါဆိုရင် cost per unit ရှာရတော့မယ် output ကိုမြောက်ရတဲ့ cost per unit တန်ဖိုးရပြီဆိုတာနဲ့ဘယ်သူတန်ဖိုးပါရပြီးသားလဲဆိုရင် abnormal loss တန်ဖိုးပါရသွားလိမ့်မယ်ဘာလို့လဲဆိုရင် abnormal gain နဲ့ abnormal loss တွေဆိုတာ output ကိုမြောက်တဲ့ cost per unit နဲ့ပဲမြောက်ရမယ်လို့ကိုတွေပြောထားပြီးသားအဲ့ဒါကြောင့်မလို့အခုဒီပု္ပ္ပစာမှာ open WIB close WIB ရှိလားကြည့်လိုက်တော့မရှိဘူးမရှိရင် cost per unit ဘာနဲ့ပဲတွဲရမလဲဆိုတော့ formula နဲ့ပဲတွဲရမယ်အဲ့အတွက် cost per unit formula ပြန်ချရေးရအောင် cost per unit လို့ပြောရင် total input cost minus
secret value of normal loss ပြီးရင်အောက်ကလာမှာက total input unit minus normal loss unit ဒါသူရဲ့ formula လေးဒီနေရာမှာ total input cost လို့ပြောရင်ထည့်လိုက်တဲ့ input နဲ့သက်ဆိုင်တဲ့ material labor overhead အကုန်လုံးနဲ့ဆိုင်တယ်လို့ပြောထားပြီးသားအဲ့အတွက်ကိုရီ formula ကဏ္ဍအစားထိုးရအောင်ဒါဆိုရင်ကိုရီ process အကောင့်မှာထည့်ထားတဲ့တန်ဖိုးတွေသွားကြည့်ရအောင် material တန်ဖိုးက 5400 labor နဲ့ overhead တန်ဖိုးက 3400 အကုန်ထည့်ရမယ်လာပေါင်းမယ်5400ရဲ့3400ရဲ့ minus အဲ့ဒါ total input cost secret value က normal loss လို့ပြောရင်အပေါ်မှာသွားကြည့် secret value normal loss ရဲ့ secret value ဘယ်လောက်ရှိထားလဲဆိုရင်5400 normal loss unit က 1800ရောင်းရင်ရမယ့်30နဲ့မြောက်လိုက်တော့ဘယ်လောက်ရသွားလဲဆိုတော့9000နဲ့မှ400အဲ့အတွက် secret value of normal loss 5400ကိုလာပြီးတော့နှုတ်မယ် total input unit လို့ပြောတော့ကိုယ်တွေပု္ပ္ပစာထဲမှာပဲတန်းကြည့်လိုက်တော့မယ်နော် total input unit က material က 1000နဲ့မှ8000 input လို့ပြောရင် material မှာပဲရှိတာနော် labor တွေ overhead တွေမှာ input unit ကမရှိဘူး normal loss unit ကစောနာတော့ကတွက်ထားပြီးသား process account မှာ 10% ဘယ်လောက် unit ရထားလဲဆိုရင်1800 unit ရထားတယ်လာနှုတ်1800 unit ဒါဆိုရင်ကိုတွေ cost per unit တွက်လို့ရပါပြီ18000ထဲက1800ကိုနှုတ်လိုက်တော့16200အပေါ်မှာက9400ရဲ့3400ရဲ့ပေါင်းမယ်9400ကိုနှုတ်မယ်ဆိုတော့8000နဲ့မှ1000ကိုတွေလိုက်ပြီးတော့တွက်ကြည့်ပါနော် calculation ဘိုင်းကိုရှင်းလိုက်တော့ cost per unit ရပါပြီ8000ကို16200နဲ့စားလိုက်တော့ cost per unit ကဒေါ်လာ5ကျပ်ရတယ်5 per unit ပေါ့တ unit ကို5ကျပ်ဒါဆိုရင်တော့ရပြီအပေါ်မှာသွားထည့်ရအောင်တ unit ကို5ကျပ်လို့ပြောတဲ့အတွက်output လို့ပြောတဲ့16000ကိုလည်း5ကျပ်နဲ့မြောက်ထား5ကျပ်နဲ့မြောက်ထည့်ရမယ် abnormal gain နဲ့ abnormal loss တွေဆိုတာ output မြောက်တဲ့အတိုင်းထည့်ရမယ်လို့ပြောတဲ့အတွက်သူလည်း5ကျပ်နဲ့ပဲမြောက်ထည့်ရမယ်အဲ့တော့ထည့်ရအောင်ဒီမှာလဲ16000ကို5ကျပ်နဲ့မြောက်ထည့်အပေါ်က abnormal loss 200ကိုလည်း5ကျပ်နဲ့မြောက်ထည့်200 5ကျပ်နဲ့မြောက်လိုက်တော့သူက1000နောက်က16000 5ကျပ်နဲ့မြောက်လိုက်တော့8000ရပြီတန်ဖိုး column မှာလည်းအကုန်လုံးထည့်လို့ပြီးပြီဆိုရင်စိတ်ရင်းပေးလို့ရပြီ debit side မှာရှိတဲ့ cost တွေကိုလည်းအကုန်ပေါင်းမယ် credit side မှာရှိတဲ့ cost တွေကိုလည်းအကုန်ပေါင်းမယ်9400ရဲ့3400ရဲ့ပေါင်းလိုက်တော့ဒီမှာက86400အဲ့တော့ credit side ကိုလည်းပေါင်း9400ရဲ့1000ရဲ့8000ရဲ့ပေါင်းလိုက်တော့သူလည်း86400ဒါဆိုရင်ကိုရီရဲ့ process account debit ရော credit ရောညီသွားပြီရမယ်နော်ဒါကဘယ် account ကိုဆွဲလိုက်တာလဲဆိုရင် Keating process account ကိုဆွဲလိုက်တာပြီးရင်နောက်ထပ်ဘယ်သူကိုဆက်ဆွဲပေးရအောင်မလဲဆိုရင် Pasting process account ဆက်ပြီးတော့ဆွဲရအောင်မယ်ဒါဆိုရင်နောက်ထပ် account တစ်ခုဆက်ပြီးတော့ဆွဲရအောင် Pasting process Pasting process account
process account တွေလို့ပြောရင်အမြဲတမ်း column နှစ်ခုနဲ့ဆွဲပေးရပါမယ်နော် Pasting process process account တွေဖြစ်တဲ့အတွက်ကိုရီ column နှစ်ခုစီထည့်ရမယ်ရှေး column မှာက unit နောက် column မှာကတန်ဖိုးရှေး column မှာက unit နောက် column မှာကတန်ဖိုးဒါဆိုရင်ကိုရီက pasting မှာဆိုရင်သူ့အနေနဲ့ input material လို့တော့မရှိဘူးဘယ်က transfer လာမှာလဲဆိုရင် getting ကနေ transfer လာမှာအဲ့အတွက်ဘယ်ကနေစထည့်ရမလဲဆိုရင် transfer from ဘယ်ကနေလဲဆိုရင် getting process transfer from getting process ကနေ transfer လာမှာက unit ဘယ်လောက်လဲဆိုတော့ 1000 နဲ့မှ 6000 unit က 16000 စောနောက်တော့ကတန်ဖိုးကဘယ်နှချက်နဲ့တွက်ထားလဲဆိုရင် 5 ချက်နဲ့တွက်ထားတယ် 16000 ကို 5 ချက်နဲ့တွက်ပြီးတော့တန်ဖိုးဘယ်လောက်ရထားလဲဆိုတော့ဒီနေရာမှာ8000အပေါ်မှာတော့ကကိုရီဆွဲခဲ့တဲ့ getting ထဲမှာ transfer to pasting ဆိုတဲ့စာကြောင်းလေးရှိတယ်အဲ့မှာရှိတဲ့ unit နဲ့အဲ့မှာရှိတဲ့တန်ဖိုးအတိုင်းပဲဒီဘက်ကို transfer လာပို့ပေးရမယ်ပြီးရင်သူကဘာရှိသေးလဲဆိုတော့ material from getting process ပြီးတော့ added material ဆိုတာရှိတယ်ထပ်ထည့်တာရှိတော့ကိုရီလည်းထပ်ထည့်လိုက်ပြီး added material ထပ်ထည့်လိုက်တာက unit က 1000 နဲ့မှ 4000တန်ဖိုးဘယ်လောက်ဖို့ထည့်လိုက်လဲဆိုတော့ 9000 unit က 4000တန်ဖိုးက 9000 added material ပြီးရင်နောက်ထပ် labor and overhead labor နဲ့ overhead နှစ်ခုပေါင်း pasting process ထဲမှာ13000ခွဲသူထည့်ပေးထားတယ်ပြီးရင်နောက်ထပ်ကိုတွေကပုံမှန်လာနေကြ normal loss ထည့်ပေးရအောင် process ဘယ် process မှာပဲဖြစ်ဖြစ် normal loss 10% လို့ပြောပြီးသားအဲ့အတွက်ဒီဘက်မှာလည်းကိုရီ normal loss ထည့်ရတော့မယ်အခုဒီပု္ပ္ပစာမှာကျတော့သူ့ရဲ့ input ကနှစ်ခုဖြစ်သွားပြီ transfer လာတာက 16000 ရဲ့ထပ်ပြီးတော့ထည့်လိုက်တာက 14000 ရဲ့ normal loss ကိုစဉ်းစားရင်အဲ့နှစ်မျိုးလုံးပေါ်မှာစဉ်းစားပေးရမယ်ဒါဆိုရင်ကိုတွေက16000ရဲ့ 14000ရဲ့နှစ်ခုပေါင်းလိုက်တော့စုစုပေါင်းက 3000ဘယ်လောက်% loss ဖြစ်မယ်လို့ပြောထားလဲဆိုရင် 10% အဲ့အတွက်3000ရဲ့ 10% ဆိုတော့ normal loss unit ဘယ်လောက်ဖြစ်သွားမလဲဆိုတော့ 3000 normal loss unit က 3000တန်ဖိုးတွေ့ရတော့မယ် normal loss တွေဆိုတာအမြဲတမ်းဘယ်သူနဲ့ပဲတွေ့ရလဲဆိုရင် secret value နဲ့ပဲတွေ့ရတယ်အဲ့တော့ကိုတွေက pasting process ရဲ့ secret value ကပု္ပ္ပစာထဲမှာဘယ်နဲ့ကျက်လို့ပြောထားလဲဆိုတော့ 5 ချက်အဲ့အတွက်ဖြစ်သွားတဲ့ normal loss 3000ကို 5 ချက်နဲ့မြှောက်ပြီးတော့ထည့်မယ်3000ကို 5 ချက်နဲ့မြှောက်ထည့်လိုက်တော့ 1000ခွဲ3000ကို 5 ချက်နဲ့မြှောက်ထည့်လိုက်တော့ 1000ခွဲပြီးတော့သူဘာပေးထားသေးလဲဆိုရင် output to finish ကိုသူကနေထွက်သွားပြီး output သူကထွက်လာတဲ့ output ကတော့ဘာဖြစ်ပြီလဲဆိုရင် finish ကိုဖြစ်ပါပြီတဲ့
unit ဘယ်လောက်ရှိထားလဲဆိုတော့2000နဲ့မှ8000ဒါဆိုရင်စောနာတော့ကတွေးသလိုမျိုး abnormal gain ဖြစ်မလား abnormal loss ဖြစ်မလားကိုတွေသွားပြီးတော့တွေးကြည့်မယ်အောက်ဖက်မှာအခုဒီမှာထည့်လိုက်တဲ့ input ကနှစ်ခုဖြစ်သွားပြီ transfer လာတာ16000ရဲ့ထပ်ထည့်လိုက်တာ14000ရဲ့ total က3000အဲ့ဒီချိန်မှာမှထွက်လာတဲ့ output finish school output ဘယ်လောက်ကြာရခဲ့လဲဆိုတော့2000နဲ့မှ8000နဲ့အဲ့အတွက်ကိုလုပ်ငန်းမှာactual loss ဘယ်လောက်ဖြစ်သွားလဲဆိုရင်2000ဖြစ်သွားတယ်3000နဲ့က2000 8000ကိုနှုတ်လိုက်တဲ့အတွက် past in process ထဲမှာ actual loss ဘယ်လောက်ဖြစ်နေလဲဆိုရင်2000အောက်ကနေမှ normal loss အပေါ်မှာပြန်ကြည့်ရအောင် normal loss တွက်ထားတာဘယ်လောက်ရှိထားလဲဆိုတော့ unit အနေနဲ့3000ရှိထားတယ်အခုလောလောဆယ်ကိုရီစဉ်းစားနေတာလဲ unit ကိုပဲစဉ်းစားနေတာအဲဒါကြောင့်မလို့ normal loss က3000ထည့်လိုက်ပြီခြားနာချက်ဘယ်လောက်ကွာသွားလဲဆိုတော့1000ကွာသွားတယ်အဲ1000ကိုရီက abnormal gain လား abnormal loss လားစဉ်းစားရင်ကိုရီတကယ်ဖြစ်သွားတဲ့ loss က less than ဘာဖြစ်နေလဲဆိုတော့နည်းနေတယ်ဘယ်သူထက်လဲဆိုတော့မှန်းထားတဲ့ normal loss ထက်ပိုပြီးနည်းနေတယ်မှန်းထားတဲ့ normal loss ထက်တကယ် actual loss ကနည်းနေခဲ့ရင်အဲ့ဒါဘာဖြစ်သွားလဲဆိုရင် abnormal gain ဖြစ်သွားပါတယ် abnormal gain ဖြစ်ခဲ့ရင် debit entry က process account မှာ debit abnormal gain account မှာ credit လောလောဆယ်ကိုတွေကသူတို့ရဲ့ cost တွေကိုပဲစာရင်းသွင်းနေမှာပြောင်းစားရင် secret value ရတယ်ဆိုတဲ့ကိစ္စကိုမစာရင်းမသွင်းသေးဘူး abnormal gain ဖြစ်ခဲ့ရင်သူတို့ရဲ့ cost ဒါဆိုရင် debit entry က process account မှာ debit abnormal gain account မှာ credit သွားထည့်မယ် process account ရဲ့ debit မှာဘာပေါ်သွားပြီလဲဆိုရင် abnormal gain1000ပေါ်သွားပြီလောလောဆယ် unit ပဲထည့်လို့ရသေးတယ်တန်ဖိုးကထည့်လို့မရသေးဘူးတန်ဖိုးရဖို့ရန်အတွက်ဆိုရင်ကိုတွေက abnormal gain နဲ့ abnormal loss တွေဆိုတာ output လို့ပြောတဲ့ finish ခုတွက်တဲ့ cost per unit နဲ့ပဲတွေ့ရမှာဒါဆိုရင်ကိုတွေ process account ကြီးပိတ်ဖို့ရန်အတွက်ဆိုရင်အဲ့ abnormal gain ရဲ့တန်ဖိုးရှာပေးရမယ် output လို့ပြောတဲ့ finish ကိုတန်ဖိုးရှာပေးရမယ်unit တွေတော့ရှိတယ်တန်ဖိုးရဖို့ရန်အတွက် cost per unit ရှာရမယ်ပု္ပ္ပစာမှာ open WIB close WIB နှစ်မျိုးလုံးမရှိတဲ့အတွက် cost per unit ကို formula သုံးပြီးရှာရအောင်ဒါဆိုရင်အောက်မှာ formula ရေးမယ် cost per unit total input cost တွေကနေ secret value က normal loss ကိုနှုတ်မယ် normal loss ရဲ့ secret value ကိုနှုတ်မယ်total input unit တွေကနေ normal loss unit ကိုနှုတ်မယ် total input cost တွေကနေ secret value က normal loss ကိုနှုတ်မယ် total input unit တွေကနေ normal loss unit ကိုနှုတ်မယ်ဒါဆိုရင်ထည့်ရအောင် total input cost လို့ပြောရင်ဒီ process အတွင်းထဲမှာရှိမဲ့ဘယ်သူတွေထည့်ပေးရမလဲဆိုရင် material labor overhead အကုန်ထည့်ပါ material ရော labor ရော overhead ရောအကုန်လုံးထည့်လို့ပြောတယ်ဒါဆိုရင်ထည့်ရအောင် past in process ထဲမှာ material က transfer လာထားတာက8000ထပ်ထည့်တဲ့ material က9000
labor and overhead က1,300,000 ခွဲအဲ့ဒါ total input cost minus secret value of normal loss ပေါ်မှာရှိတယ် normal loss ရဲ့ secret value က3,000 unit ကို5ကျပ်နဲ့မြောက်ထားတာ1,000 ခွဲဒါဆိုရင်ထည့်လိုက်ပြီ1,000 ခွဲ total input unit လို့ပြောရင် transfer လာထားတာ16,000 ရဲ့ပြီးရင်နောက်ထပ်ထည့်လိုက်တာက14,000 ရဲ့ total ဘယ်လောက်ရှိထားလဲဆိုတော့ 3,000 normal loss unit က 10% လို့ပြောတဲ့အတွက် 3,000 ရဲ့ 10% 3,000 အဲ့အတွက်ဘာရှာလို့ရပြီလဲဆိုရင် cost per unit တွက်လို့ရပြီတွက်ကြည့်ပေးပါ total input cost က 8,000 ရဲ့ 9,000 ရဲ့ 1,300,000 ခွဲရဲ့ပေါင်း secret value of normal loss 1,000 ခွဲကိုနှုတ်မယ်ပြီးတော့မှအောက်က total input unit ထဲကနေ normal loss unit ကိုနှုတ်ထားတဲ့တန်ဖိုးနဲ့စားလိုက်ပြီဒါဆိုရင်ဘယ်လောက်ရသွားလဲဆိုတော့$10 per unit cost per unit တန်ဖိုးလေးရပြီcost per unit တန်ဖိုးရပြီဆိုရင်တော့ကိုရီးယား process account မှာသွားထည့်မယ်$10ဒါဆိုရင် abnormal gain 1,000ကိုလည်း10နဲ့ပဲမြောက်ထည့်လိုက်တော့ဒီဘက်က 1,000 output 28,000ကို10နဲ့ပဲမြောက်ထည့်လိုက်တော့2သိန်းနဲ့မှ 8,000 ရပြီ process account ဆောင်းလာ unit တောင်မပိတ်ခဲ့လိုက်ရဘူးเนาะပိတ်လို့ရပြီ unit လည်းပိတ်လို့ရပြီတန်ဖိုးလည်းပိတ်လို့ရပြီ unit column ကိုအရင်ပိတ်ရအောင် 16,000 ရဲ့ 14,000 ရဲ့ 1,000 ရဲ့ဆိုတော့ဒီဘက်က 3,100 credit ဘက်မှာလည်း 3,000 ရဲ့ 2,800 ရဲ့ဆိုတော့သူလည်း 3,100 ပဲအဲ့တော့တန်ဖိုး column ကိုပိတ်ရအောင် 8,000 ရဲ့ 8,000 ရဲ့ 9,000 ရဲ့ 1,300,000 ခွဲရဲ့နောက်ထပ် 1,000 ရဲ့ပေါင်းလိုက်တော့ 2,900,000 ခွဲပြီးရင်ဟိုဘက်က 1,000 ခွဲရဲ့ 2,800,000 ရဲ့ပေါင်းလိုက်တော့သူလည်း 2,900,000 ခွဲဒါဆိုရင်ကိုရီးယား process account debit ရော credit ရော unit column ရောတန်ဖိုး column ရောနှစ်ခုလုံးမှာညီသွားပြီရှာမယ်တော့ဒါပါပဲရှိသေးလဲဆိုရင်သူဆွဲခိုင်းတဲ့ process account တွေပဲရှိသေးတယ် cutting process ရဲ့ basting process တွေဒါဆိုရင်နောက်ထပ်ကြံသေးတယ်ဘာတွေဆွဲပေးရအောင်မလဲဆိုရင် loss တွေဆွဲပေးရအောင်မယ်ဒါဆိုရင်အခုဒီပု္ပ္ပစာမှာဆောင်းနာတော့ငါတွေ့ခဲ့တဲ့ချိန်မှာ normal loss တွေရှိခဲ့တယ်အဲ့အတွက် normal loss နဲ့ဆိုင်တဲ့ secret account ဆွဲရမယ်ပထမ cutting process တုန်းက abnormal gain ပေါ်တယ်ဒုတိယ basting process မှာ abnormal loss cutting process မှာတော့က abnormal loss basting process ထဲမှာ abnormal gain အဲ့အတွက်ကိုတွေက abnormal gain ကောင်ရော abnormal loss အကောင်ရော normal loss လို့ပြောတဲ့ secret အကောင်ရောသုံးခုလုံးဆွဲပေးရမယ်เนาะဒါဆိုရင်ဆွဲရအောင် normal loss အကောင်အောက်က normal loss တွေ abnormal gain တွေ abnormal loss တွေကတော့ column တစ်ခုတည်းပဲရပြီ unit တွေတန်ဖိုးတွေခွဲစေရမလိုဘူးသူမှာဒါက normal loss ပြီးရင်နောက်ထပ် abnormal lossပြီးရင်နောက်ထပ် abnormal gainဒေါ်လာတစ် column ပဲလိုပါတယ် normal loss တွေ abnormal loss တွေ abnormal gain တွေမှာ unit column မလိုဘူးဒါဆိုရင်ဆောင်းလာတော့က process account ကိုဝင်ထားတဲ့တန်ဖိုးတွေရဲ့
debit entry ကိုအရင်ဆုံးသွားရအောင်ဒါဆိုရင်ပထမဆုံး normal loss ကိုရင်ထည့်မယ် process ပထမ cutting process ကိုပြန်ကြည့်ပါကိုရီဆွဲထားတဲ့ process တစ်ခုတည်းက cutting ကိုပြန်ကြည့်ပေး cutting process ကဒီမှာမရှိတော့ဘူးနော် cutting process ရဲ့ဘယ်ဘက် side မှာလဲဆိုရင် credit side မှာ normal loss ဆိုပြီးရှိထားတယ် cutting process ရဲ့ credit side မှာ normal loss ဆိုပြီးတန်ဖိုးဘယ်လောက်ထည့်ထားလဲဆိုရင်9000နဲ့မှ400ဒါဆိုရင် debit entry သွားမယ်အဲ့ process account မှာ credit normal loss account မှာ debit ဘယ်ကနေလာမှာလဲဆိုရင် cutting ကနေလာမှာ cutting process ကနေဘယ်လောက်ထည့်မလဲဆိုတော့9000နဲ့မှ400ပြီးရင်နောက်ထပ် normal loss ကလက်ရှိဆွဲနေတဲ့ besting ထဲမှာလည်းရှိတယ်အဲ့တော့ကိုရီ besting account ကိုသွားကြည့်လက်ရှိကိုရီဆွဲနေတဲ့ besting account ရဲ့ဘယ်ဘက် side မှာပဲလဲဆိုတော့ credit side မှာ normal loss တန်ဖိုးဘယ်လောက်ရှိလဲဆိုရင်1000ခွဲသူရဲ့ debit entry သွားရင် besting process account မှာ credit normal loss account မှာ debit ဒါဆိုရင်ကိုရီရဲ့ normal loss ရဲ့ debit မှာ1000ခွဲလာထက် besting process 1000ခွဲပြီးရင်နောက်ထပ်ဘာရှိအောင်မလဲဆိုရင် abnormal gain နဲ့ abnormal loss လောလောဆယ် abnormal loss ဘယ် process မှာ abnormal loss ပေါ်ခဲ့လဲဆိုရင် cutting process မှာပေါ်ခဲ့တယ် cutting process မှာတော့ကပြန်ကြည့်ပါ cutting process account လေးကိုတွေပေါ်ဆုံးမှာဆွဲထားတာသွားကြည့် abnormal loss တန်ဖိုးဘယ်လောက်ရှိထားလဲဆိုရင်1000ဘယ်ဘက် side မှာပေါ်နေလဲဆိုရင် credit side မှာဒါဆိုရင် abnormal loss က debit entry က abnormal loss account မှာ debit process account မှာ credit အဲ့ဒါ abnormal loss ရဲ့ debit မှာဘယ် account မှာပေါ်ထားလဲဆိုရင် cutting process တန်ဖိုးဘယ်လောက်ရှိထားလဲဆိုရင်1000အဲ့တန်ဖိုး1000ရတယ်ဆိုတာ abnormal loss unit 200ကိုဘယ်နှကျပ်နဲ့မြောက်ထားတာလဲဆိုရင် cost per unit 5ကျပ်နဲ့မြောက်လို့ရထားတာရမယ်နော်ပြီးရင်နောက်ထပ် abnormal gain က abnormal gain ကတော့ကိုတွေစောနာတော့မှဆွဲခဲ့တဲ့ besting account ကိုပြန်ကြည့်ပါ besting account ရဲ့ဘယ်ဘက် side မှာလဲဆိုရင် debit side မှာရှိနေတယ်တန်ဖိုးဘယ်လောက်နဲ့ရှိနေလဲဆိုတော့1000နဲ့ရှိနေတယ်ဒါဆိုရင်သူရဲ့ debit entry သွားမယ်ဆိုရင် besting process account မှာ debit abnormal gain account မှာ credit အဲ့တော့ကိုရီရဲ့ abnormal gain ရဲ့ credit မှာ besting process ဘယ်လောက်လာထည့်ပေးရမလဲဆိုတော့1000လာထည့်ပေးဒါကအပေါ်မှာဆွဲခဲ့တဲ့ process account တွေရဲ့သွားခဲ့တဲ့ debit entry အတိုင်းကိုရီရဲ့ gain တွေ loss တွေ secret account တွေထဲမှာလာထည့်လိုက်တာပြီးတော့မှဘာရှိသေးလဲဆိုရင် abnormal gain တွေ abnormal loss တွေကို secret value နဲ့ရောင်းစားတဲ့ကိစ္စရှိသေးတယ်ဒါဆိုရင် abnormal loss ကိုရင်ရှင်းအောင် abnormal loss ကို secret value နဲ့ရောင်းစားရင်အရင်တော့ကသူ abnormal loss ပေါ်ခဲ့စဉ်တော့က debit ကပေါ်ထားတယ်ရောင်းစားတော့ဘယ်ဘက် side ကနေပြန်ထွက်မလဲဆိုတော့ credit side ဘယ်တန်ဖိုးနဲ့ရောင်းစားလဲဆိုရင် secret value နဲ့ရောင်းစားတယ် secret value နဲ့ရောင်းစားတဲ့အတွက်ကိုတွေသွားရင် abnormal loss account မှာ credit secret လို့ပြောတဲ့ normal loss account မှာ debit လို့ဝင်ရမယ်အဲ့အတွက်ကိုတွေက secret လို့ပြောတဲ့ normal loss ကိုသွားမှာက debit အခု abnormal loss မှာ credit ဒါဆိုရင်ဒီမှာကျတော့ဘာလို့ရေးရမလဲ normal loss ရဲ့ဒီဘက်မှာကျဘာလို့ရေးရမလဲဆိုရင် abnormal loss အခု normal loss account ကနောက်တစ်မျိုး secret account လို့လည်းပြောတယ်เนาะအတူတူပဲသူကြတော့ဘယ်သူနဲ့တွဲရမယ်လို့ပြောထားလဲလို့ပြောရင် normal loss unit နဲ့ secret value နဲ့မြောက်ဟုတ်တယ်နော် normal loss unit နဲ့ secret value နဲ့မြောက်ရ sorry abnormal loss unit နဲ့ secret value နဲ့မြောက်ရမှာဒါဆိုရင် cutting ထဲမှာ abnormal loss ဘယ်လောက်ပေါ်ထားလဲဆိုတော့ unit က200ပေါ်ထားတယ်
secret value Caden process ထဲမှာရှိတဲ့ secret value က1 unit ကို3ချက်အဲ့အတွက်ဒီမှာဘယ်လောက်လဲဆိုတော့600ဒါဆိုရင်ဒီဘက်မှာလည်းဘယ်လောက်ပဲလာထည့်မလဲဆိုတော့600ပဲလာထည့်အဲ့ဒါဘယ်သူကိုပြန်သွားလိုက်တာလဲဆိုရင် abnormal loss ကို secret value နဲ့ရောင်းစားမှာ abnormal loss ကို secret value နဲ့ရောင်းစားရင် abnormal loss အကောင့်မှာ credit secret လို့ပြောတဲ့ normal loss မှာ debit normal loss ရဲ့အောက်မှာ abnormal loss လို့ရေးမယ် abnormal loss ကအောက်မှာ secret လို့ပြောတဲ့ normal loss ရေးမယ်ရှာမယ်နော်ပြီးရင်နောက်ထပ် abnormal gain ကျန်သေးတယ်အဲ့ abnormal gain ကိုလည်း secret value နဲ့ရောင်းစားမယ်ရောင်းစားရင်အခုထည့်ထားတာက credit ဒါဆိုရင်ရောင်းစားတော့မယ်လို့ပြောတဲ့အတွက် abnormal gain မှာဘယ်ဘက် side ကပြန်ဝင်ရမလဲဆိုတော့ debit abnormal gain ကောင်းမှာ debit secret value နဲ့ရောင်းစားတာဖြစ်တဲ့အတွက်ဘယ်အကောင့်နဲ့သွားရမလဲဆိုရင် secret လို့ပြောတဲ့ normal loss ကိုသွားမှာအဲ့အတွက်ဒီနေရာမှာက secret လို့ပြောတဲ့ normal loss ကိုသွားမယ် normal loss ကအောက်မှာတော့ credit ဘယ်ကလာမှာလဲဆိုရင် abnormal gain ကလာမယ်ဘယ်လိုတွက်ပေးရမှာလဲ abnormal gain unit ရဲ့ cost per unit ရဲ့ဒါဆိုရင် besting process ထဲမှာ abnormal gain unit ဘယ်လောက်ဖြစ်ထားလဲဆိုရင်1000 unit ပြီးတော့မှဒီ besting process ထဲမှာရှိတဲ့ cost per unit secret value ပေါ့ secret value ကဘယ်လောက်လဲဆိုတော့သူကြတော့5ချက်အဲ့အတွက်ဒီမှာ9000အပေါ်မှာလဲ9000ရပြီကိုရီစရင်ပိတ်လို့ရပြီပထမဆုံး normal loss ကိုရင်ပိတ်အောင် normal loss ကိုပိတ်မယ်ဆိုတော့ debit မှာရှိတာ9000လေးရရဲ့1000ခွဲရဲ့600ရဲ့ပေါင်းလိုက်တော့2000နဲ့မှ1000ဒီဘက်ကလည်း2000နဲ့မှ1000အဲ့တော့ခြားနာချက်ဘယ်လောက်ပေါ်သွားလဲဆိုတော့1000နဲ့မှ6000ဆောနာတော့က note အနေနဲ့ပြောခဲ့ပြီးသား normal loss account နေပိတ်ရင်ဘယ်ကိုသွားလို့ပြောထားလဲဆိုရင်ငွေနဲ့တစ်ခါရဲရှင်းရင်ရှင်းမယ်ငွေနဲ့တစ်ခါတည်းမရှင်းဘူးဆိုရင် receivable ပဲဖော်ထားပေးရပါတယ်တဲ့အဲ့ဒါက normal loss account ပြီးရင် abnormal loss ကနှစ်ဖက်လုံးဘယ်လောက်နဲ့ပိတ်ရမလဲဆိုရင်1000စီနဲ့ပိတ်ပါအဲ့တော့ခြားနာချက်ကဒီဘက်မှာပေါ်တယ် abnormal gain တွေ abnormal loss တွေဆိုရစရင်ပိတ်ရင် profit and loss ကိုသွားမှာအခုလောလောဆယ်ပိတ်လိုက်တာ abnormal loss ဖြစ်တဲ့အတွက် profit and loss မှာဘာအနေနဲ့သွားရမလဲဆိုရင် expand အနေနဲ့သွားပေးရမယ်ပြီးရင်နောက်ထပ် abnormal gain ကတော့နှစ်ဖက်လုံးကို1000စီနဲ့ပိတ်မယ်အဲ့တော့ခြားနာချက်ဒီမှာ9000 abnormal gain နဲ့ abnormal loss တွေဆိုတာစရင်ပိတ်ရင် profit and loss account ပိတ်ရင် P&L မှာ expand အနေနဲ့ပို့မယ် gain account ပိတ်ရင်တော့ P&L မှာ income အနေနဲ့သွားမယ်ရမယ်နော်ဒါပဲဒါကကိုတွေဘာရောမရှိတဲ့ပု္ပ္ပစာလဲဆိုရင် open WIB ရော close WIB ရောနှစ်မျိုးလုံးမရှိတဲ့ပု္ပ္ပစာ open WIB ရော close WIB ရောနှစ်မျိုးလုံးမရှိတဲ့အတွက် cost per unit တွေအတွက်တုန်းကဘာတွေနဲ့တွက်ခဲ့ရလဲဆိုရင် formula တွေသုံးပြီးတွက်ခဲ့လိုက်တာရမယ်နော်